နားမထောင်ခင်တည်သွားတဲ့နဲ့မြမတချင်းငါပုတ်ဒီနေ့ဖော်ပြမယ့်တချင်းတွေကိုနားထောင်ပြီးရင်တော့အရန်ကောင်းမှာပဲလို့လူကြီးမင်းတို့တွေးမိကြမှာပါဘလောက်တောင်လဲဆိုရင်နားမထောင်မိပဲတည်သွားရင်အရန်ကောင်းမှာပဲဆိုတဲ့အထိပဲဖြစ်ပါတယ်ဒီတဲမှာဘနာနာတို့ထန်ပါတို့အောင်ခတ်မိုင်တို့ရဲ့တချင်းတွေတော့မပါဝင်ပါဘူးနံပါတ်၁ကတော့ဒိုချောင်းတချင်းဖြစ်ပါတယ်ဒေဂျီမာရွှေငငယ်တော့ကလူကြီးမင်းတို့မြမသားကပြားတွေကိုလက်ကောင်းထွက်တဲ့အထိအော်ချက်ခဲ့ပူကြမှာပါဒါပေမဲ့ဒီဘက်ခက်ကလေးတွေကအဲ့ဒီလိုအော်ချက်ဆရာမလို့တော့ပါဘူး။ဘာလို့လဲဆိုတော့ဒိုးချောင်းဆိုတဲ့တချင်းထဲမှာရှိသမျှမြမစာကပြားတွေကိုဘောင်းချုပ်ကိုရေးဖွဲထားလို့ပဲဖြစ်ပါတယ်။ဒါကြောင့်ဒီတချင်းကိုရယုံနဲ့မြမစာကိုမျက်လုံးမိတ်ပြီးဖြေလို့ရပါပြီ။ဒီတချင်းကိုဆိုတော့၃ယောက်ကတီးဆိုထားတာပါ။ဒီချင်းနဲ့ပေါင်းဆက်ထားပြီးအစာပိုင်းနားထောင်လို့နည်းနည်းကောင်းပါတယ်။ဒါပေမဲ့နောက်ပိုင်းမှာတော့ background မှာ DJ ဖွင့်ပြီးရှေ့ကကပြားရွတ်နေတဲ့အတိုင်းပါပဲ။ကားပဲထားကြရတော့မလို့လို့စားပဲကောက်ကြရတော့မလို့လို့နဲ့တော်တော်ဒုက္ခပေးတဲ့တချင်းမှာဒီတချင်းကဘယ်တော့မှပေါ်လဲမသိပေမဲ့မနေ့တနေ့ကလောက်မှာ Facebook ပေါ်မှာနာမည်ကြီးလာခဲ့တာဖြစ်ပါတယ်။ကလေးတွေကိုနားထောင်ကြရင်တော့တော်တော်တန်ဖိုးရှိမဲ့တချင်းမှာကြပြကူမကြက်ပဲရသွားနိုင်တယ်လို့ယူပြီးလဲစိတ်ဖောက်ပြန်သွားနိုင်ပါတယ်။နံပါတ်2ကတော့နေနေငါပြက်ပြီးတချင်းမှာနေနေငါနဲ့ပြက်ပြီးနင်းချောင်းလေးလမ်းတွေ့တာဘူး။ချစ်သူရေးသားချင်းလမ်းခွဲတာတော့ရိုးရိုးမခွဲပဲတနင်္ဂနွေလုံးကိုစိတ်ဒုက္ခပေးပြီးခွဲသွားတဲ့တချင်းဖြစ်ပါတယ်။ဒီတချင်းရဲ့ထူကြချက်ကတော့နောက်မှတီလုံးဖွင့်ပြီးတယောက်နဲ့တယောက်ရံဖြစ်ကြတာပါ။ခုမှလောလောလလတ်လမ်းခွဲထားတဲ့ချစ်သူကြီးသားတွေဆိုရင်ဒီတချင်းကိုနားမထောင်မရအောင်ကြိုးစားပြီးနေတင်ပါလေ။ခံစားချက်တွေတိုက်ဆိုင်ပြီးထားရမိမှဆိုလိုပါ။ဒီတချင်းကိုလူလင်ပြိုးဆိုတဲ့အဆိုတော်ကတီးဆိုထားတာဖြစ်ပါလေ။ဒီအတိုင်းရံဖြစ်ရမှာပြင်လို့တန်စီလေးတွေနဲ့ဖြစ်ချင်နေဆိုရင်တော့ဒီတချင်းလေးကိုလွတ်ကြထားကြဖို့လိုပါလိမ့်မယ်။တချင်းဘလောက်ကောင်းနေမကောင်းနေဆိုတာကတော့လူကြီးမင်းတို့ကိုယ်တိုင်ပဲသွားပြီးခံစားကြည့်လိုက်ကြဖို့တိုက်တွန်းချင်ပါလေ။နံပါတ်3ကတော့စိုးပါဆိုတဲ့တချင်းပါဒီတချင်းကနာမည်နဲ့လိုက်အောင်ကိုတော်တော်ဆိုးတဲ့တချင်းဖြစ်ပါတယ်။လူငယ်တချင်းဆိုဝါသနာရှင်တွေစူပေါင်းဖန်တီးထားတဲ့တချင်းဖြစ်ကရိုင်းတွေကိုကြားရင်လူကြီးမင်းတို့ကိုယ်တိုင်မှယူခသွားပါလိမ့်မယ်။အိန်နာက၅နှစ်သားကလေးလက်တန်းယူနေတဲ့တချင်းကမှဒီထက်ကာရမိတယ်ပြောလို့ရမှာပါ။တချင်းကိုဝါသနာအရာပဲလို့လို့အတက်မိုးအကြောင်းထွက်ပဲလို့လို့ဖန်တီးသူတွေအနေနဲ့ကတော့ကာရန်ဘေးဆိုတာလောက်ကိုနားလည်ထားတင်ပါတယ်။ရည်ကျင်တာရည်ဆိုကျင်တာဆိုယုံလောက်နေတော့တချင်းဆိုတာဖြစ်မလာပါဘူး။တင်ခန်နီပါရမီနဲ့ပြည့်စုံနေတော့မှဒီတချင်းကိုအဆုံးထိနားမထောင်ရင်ထဆဲမိမှာပါ။နံပါတ်၄ကတော့ထင်ရှားကြော်ကြားမဟာလူသားပါ။ဒီတချင်းကိုကိုတန်းမောင်ကကိုရိုင်းရေးကိုရိုင်းဆိုထားပြီးကိုရိုင်းလည်းတရုတ်ဆောင်ထားပါရဲ့။အဲ့ဘက်အိုင်စတိုင်းကြောင့်ကိုတချင်းလုတ်တီဆိုထားတာပါ။အိုင်စတိုင်းသာရှိသေးရင်သူတချင်းသူကြပြီးပလက်ပေါက်တဲ့လက်နိုင်ရင်တေးချောင်းကျန်သွားနိုင်ပါရဲ့။ဒါပေမဲ့ဒီတချင်းကယူတတ်ရင်တော့သင်ခန်းစာပါ။စာရီဖိလို့လွန်သွားရင်ကိုတန်းမောင်လိုကျွန်တော်တို့ဖြစ်သွားနိုင်ပါလိမ့်။ဒါကြောင့်စာကိုလိုရာထက်ပိုမလုံးမိဖို့လိုပါတယ်။ဒါပေမဲ့ဒီတချင်းကိုရရင်တော့အိုင်စတိုင်းကြောင့်ကိုတရင်တို့ထားမိရင်တော့ရသွားမှာပါ။နံပါတ်5ကတော့အချစ်ကင်စာဖြစ်ပါလိမ့်။ကောင်းပါလေရေအဝေးကြီးကမသွားပါနဲ့။အစတော့ KT Slime ဖော်ထောင်ရဲ့တချင်းတွေကတော်တော်လေးကိုကောင်းပါလိမ့်။နားမထောင်မိရင်မှသူ့ရဲ့ copy sound တွေကအများကြီးရှိပါလိမ့်။အထက်ကဒါလီကလူများကြမှာလေရေပန်းစားခဲ့လို့ပါဒီတချင်းကသူကိုယ်တိုင်ရေးသူကိုယ်တိုင်တီးဆိုထားတာဖြစ်ပြီးသူကိုယ်တိုင်မဲနားထောင်ခဲ့ရင်ကိစ္စမရှိပေမဲ့လိုင်းမော်တင်မိခဲ့လို့တနိုင်ငံလုံးမှာစိတ်ဆင်းရဲခဲ့ရတာဖြစ်ပါတယ်ဒီတချင်းကဆိုတော့ West Khalifa ရဲ့ See You Again ဆိုတဲ့တချင်းကိုမြန်မာလိုပြန်ဆိုထားတာပါရုပ်မကြည့်ပဲအတန်မဲနားထောင်မယ်ဆိုရင်ငွေရင်းဆိုတော့လား copy ဆိုတော့လားလို့တောင်လူကြီးမင်းတို့ခွဲနိုင်မှာမဟုတ်ပါဘူးရန်နီတာနဲ့တင်ကိုအချိန်ကုန်သွားမှာမလို့ပါဒီနေ့တင်ဆက်ပေးခဲ့တာကတော့နားမထောင်ခင်တည်သွားတဲ့မြန်မာတချင်းငါးပုတ်ရဲ့အကြောင်းပါဒီတော့မပါဝင်တဲ့ဘဲတချင်းကလည်းနားမထောင်ပဲတည်သွားတင်လဲဆိုတာဖြေပေးခဲ့ပါဦးအားလုံးကိုကျေးဇူးတွေလည်းတင်ပါတယ်